ဟာကိုယ်ကိုယ်မလုံနိုင်တဲ့လွဲပြပြီပေါက်ကရလေးစားဖြင့်လွဲပြပြီရဲတဲ့အကောင်တွေ့တဲ့လွဲပြပြီလွဲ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 ပြပြီရီစာဦးနဲ့လဲလွဲပြပြီရဲတောင်သူစုနဲ့လွဲပြပြီရဲတဲ့ငါတယောက်တဲ့လွဲပြပြီလွဲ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 ပြပြီ တော်မအောင်နဲ့ကွာဟောလက်ကရာထိုင်တော့ဟာဒီမှာအိုက်တာဆိုရင်ကြာနေတာပါဘာလဲတော်ဘူးကွာဘာလဲကိုနေကိုနေကိုဘာတဲမှာဦးမဲမူးလဲလို့မူးလဲဆိုရင်ဆရာခေါ်ပါရမှာကွာဟဲ့မင်းမဆရာဝန်တိတယ်ပါရှိလားမရှိဘူးလေငါ့မှာဘယ်လိုဆရာဝန်တိရှိမှာလဲဟောထိုးသွားပဲမေ့ပါဘူးနော်မင်းလို့ရတမားမှာလဲရတမားအသိရရှိမှာဟဲ့မင်းမသာကားပြောဟုတ်လားဟုတ်တာလို့ဗျာအာရန်ကဖြစ်နေအောင်မအထဲမှာဦးမဲမူးလ
မင်းမှလည်းလဲမှမရှိဘူးလေကွာငါလာပေးပြီရောတာဝါလည်းဝင်နေပြီရောအဲတာဝါမဟုတ်ဘူးဟိုဘင်းငါတခြားလောက်သွားကြည့်ဦးမင်းရောတခုပြောတခုပြသွားရင်ငါတို့ငါတို့ပြောမှာလေလာလာလာထွေထူးဖြစ်တာမဟုတ်ပါဘူးစိတ်ပီစီမှုများပြီးတော့သွေးတိုးပြီးမူလဲတာဖြစ်မယ်သွေးတိုးလက်ဆနေပြီဆိုတော့ကျမရေအရင်ရတဲ့တော့ပို့ပြီးအောင်ယူဆိုင်စီခြင်းနဲ့ရှင်ဘိုင်းဖြစ်ဒီတရက်နေ့ရက်လောက်တော့အနားယူလိုက်ပါအောင်နော်ပြီးတော့တောက်ရမယ့်ဆင်းညုံတွေကိုလည်းရေးပေးခဲ့လိုက်ပါတယ်နော်ဆရာမမမကျွန်တော်ပါဆရာမနေပြီးရအသက်ပဲရှိပါလားတောင်းရတယ်ဘာမှအားကိုးလို့ရအောင်ဘာတူမှလေးပဲကျေးဇူးတင်ပါတယ်နော်ဒါနဲ့ဆရာမလေးဖုန်းနံပါတ်လေးကျွန်တော်ပေးခဲ့ပါလား။ဩဦးငယ်ရလေတခုခုဆိုသမီးဖုန်းဆက်ပေးမယ်လေနော်။ဟုတ်သားပဲဦးငယ်။ဒါဦးငယ်နောက်ဆုံးကူရလည်းဖြစ်ရင်ဖြစ်မယ်။နောက်ဆိုကျမ်းမကြီးရဲ့ပြန်ကောင်းတော့မှာလေ။ခုခုဆိုငယ်မဖုန်းဆက်ပေးမယ်။ငယ်မ။ဟုတ်ပါတယ်။ဆက်ပါကျေးဇူးပဲနော်။ဟုတ်ကဲ့။ဆက်ပါပြပါဦး။ခုကလည်းတဲနေနော်နော်။ငယ်မ။ငါနေမကောင်းရင်လို့ဖြစ်နေတယ်ဆရာမလို့ပြင်တယ်ဦးမရလဲနေမကောင်းတော့ပြအကောင်းပါကိုယ့်ကိုစေကန်းတော့ပြလိုက်ဟဲ့စေကန်းတော့ပြလို့ဖြစ်မလားစေကန်းတော့ပြရင်တုံငင်ယူရမှာနဲ့ပြီးတော့ကလေးတွေဦးစားပေးရမှာနဲ့တန်ဃာတော်ဦးစားပေးရမှာပြီးတော့ဒီဟာဒီဟာတိရတဲ့အတိုင်းတုတ်ကိုယ်လောက်ဖြစ်တယ်အဲ့တော့ငါဘာယောဂါကြီးကိုဘလို့လုပ်မလဲလေးမပါနော်ဆရာမလို့ပဲပြန်ဟုတ်ကဲ့အခုပြန်နော်ဒီကြိုင်နော်ဒီရနောက်ဦးမရနေမကောင်းတာပြောတယ်ပရက်ရှာလည်းကောင်းပါတယ်အခုချိန်ရလဲပုံမှန်ပါပဲဒီကြားထဲအဆမတာတွေပါတယ်ရောရှိသေးလို့လားအားလုံးတော့ပုံမှန်ပဲရှင်ဘယ်ရလားပုံမှန်ဖြစ်ရမှာလဲဒေါက်တာရေခေါင်းတွေလည်းမူးဗိုက်တွေလည်းအော့ပါစားသားပြန်အခုလဲနှလုံးကြီးကစိုးပြီးတော့အောင်ဟုတ်လေအဲ့လိုဆိုရင်ဆရာဝန်ပေးရမှာစေးရုံတစ်ခါတန်းသွားအောင်ကျွန်တော်လာတင်ငါခေါ်ပေးရမှာငါမှနိုင်ကွန်ညီမဖုန်းနံပါတ်ရှိတယ်တစ်ခါဆက်လိုက်တော့ရအောင်ဆက်ပေးမယ်ဘလို့ကောင်းနေငါ့ကိုတော်တော်သေးသေးချင်းနေဟလားအဲ့ဒါလေလူနာတင်ငါရှိတယ်လို့ပြောမလို့အဲ့ဒါပဲဒေါက်တာဒီလိုကောင်မျိုးနေတာကျွန်တော်ကြကြနေရရင်လေကျွန်တော်အသက်တိုးလိမ့်မယ်အဲ့တော့ဒေါက်တာပဲကျွန်တော်အနီးကစောင့်ရှောက်ပေးပါလားဟိုလေဘလုံးလုံးဖြစ်နိုင်မှာလဲဦးမေ။ဆရာမအားရမှာမဟုတ်တာ။ပြီးတော့ဦးငယ်လို့၃ရက်မှတစ်ခါလောက်ရေချိုးတဲ့လူကိုဘလုံးလုံးအနီးကစောင့်ရှောက်ပေးတယ်။ဟိုဒီလိုလုပ်ပါလား။အနီးကစောင့်ရှောက်ပေးနေကြတယ်ဆိုလို့ရှိရင်ဟိုလက်ထက်ကအတိတ်တဲ့ဒေါ်ပြူးမာကိုကျွန်တော်ခေါ်ပေးမယ်။အဆင်ပြေလား။မလုံးဦးရ။ဆရာမလေးပဲ။ဆရာမဟိုစေကန်းထိုင်အောင်ပါမလား။ဟိုဟိုငယ်ငယ်မကိုအားနာကြရေဆရာမကိုမှအလုပ်ပြင်ပါလား။အာကျေးဇူးပါဆရာ။ကျေးဇူးပါကျေးဇူးပါဆရာ။ဟုတ်။အော်ဦးလေးစီးပါဟဲ့တော့တတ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 တ
အာနေဘက်တစ်ချက်တော့ပြောပြပါနော်အေးပါဟဲဟိုငါဦးလေးစာငါပဲတောင်းမှမာအေးပါနေလဲအလုပ်တွေပါပြတ်မှာပေါ့ sorry နော်အေးအေးအေးငါကြည့်ကြတာနော်ကျေးဇူးနော်ဟယ်လိုကိုလေးလားကိုလေးချင်းရှိကိုခဏလောက်ထွက်ခဲ့ဇာမညီမလေးအရေးကြီးတာပြောစရာရှိလို့ဩဟိုကိုရို့ပါခေါ်ခဲ့နော်อืมๆဟာအဲ့ဆိုမင်းများထွက်ခဲ့အာဒါပဲနော်ညီလာဟဲ့ဟဲ့ပြောစရာရှိအိမ်နိုင်ရောင်ပြောလို့ရရာယူဘယ်လိုဖြစ်ဖုံးဆက်ကွာအိမ်ထဲမှာဦးငယ်ရှိရမလားရှိရဘာဖြစ်လို့အိုးငါအခုညီမလေးတင်ငန်းကြည့်ဖုန်းလေးဆက်နေရဲ့ဟိုပြီးတော့ညီမလေးနဲ့တူနေလည်းမကြခင်မိပြတ်တော့မယ်အာနည်းနည်းပါပါခုခုလောက်ပါဒီတိုင်းဆိုဦးလေးကလူဖျားရတော့မဟုတ်ဘူးနှခေါင်းဖျားရတော့နေရမောက်သူလက်စက်ခုပေးမှရအောင်ညီမပါတန်းနေရှိကိုလေးအဲ့ဒါမျိုးစကြမ်းမှာလေနေပါစင်းပါဦးအဲ့လိုညီငယ်ငယ်မထွက်ဘူးဟာဒီကအော်ဒူလောက်ကုထာညငါဆေမမလေးပင့်ခိုင်းတာအခုတိတ်မလာသေးဘူးဆေမမလေးကဒီနေ့စေကထိုင်နေရှိလို့တဲ့အာနောက်ကြမယ်တဲ့ဒါမှမဟုတ်လေဟိုတခြားဆေမမတယောက်နဲ့တက်ကြည့်ပါလားမပြဘူးဆေမမလေးမဟုတ်ဘူးဘယ်သူနဲ့မှမကူဆေမမလေးကနောက်ကြပါလေဟိုလာလို့ရှင်လေဆေမမလေးကညဘက်ကိုတယောက်ထဲလာအောင်လို့လို့ပါလားကျွန်တော်တော့ကြွလိုက်မယ်လေမကြုံနဲ့ဒီလုံးဝသွားမကြုံနဲ့ငါကငါရအောင်ကားမောင်းသွားလိုက်မယ်ဟုတ်လေကားတော့မို့တော့မစဉ်းစားနဲ့ဗျာဟိုကားကမနေ့ကကျွန်တော်အောက်ပိုင်းပြင်ညာရှိလို့အဗော်ဒီယံပို့ထားတယ်တူတူကောင်းတဲ့ကောင်ကွာအေးရတယ်နော်ငါကငါစေကန်းကိုရအောင်သွားမယ်စေမလေးစေကန်းကိုရအောင်သွားမယ်တော့ပါဗျာတော့နော်ရောကတော်ဖြစ်ဟာတော့မင်းတို့လိုက်မပို့လဲဘာမှမဖြစ်ငါငါဆက်မမလေးစီရအောင်သွားလို့ရတယ်ဟိုပလန်နေဘာကြောင့်မမေ့လာမင်းမင်းငါ့ရင်ဝေခိုးရသခိုးမလားခင်ဗျားကျေးဇူးနဲ့ထုတ်တဲကြိုက်ဘွယ်ဟိုရှေးရတယ်ကိုချွန်းမင်းကြောင့် record ရေအကုန်လုံးရဲစခန်းမှာရှိရနော်မင်းနောက်တော့ထောင်ထဲရောက်သွားကြလားထောင်စကားရဲ့တိတ်မှာတော့ထုလိုက်မှာနော်ဟဲ့လူတူနဲ့ပြောနေတာအခုချွတ်ကိုဘယ်ကိုချွန်းလို့ပြောနေမှာချွန်းဟဲ့ကိုချွန်းလူတော့ဘာမှမလုပ်ပါနဲ့ကွာချွန်းညာချွန်းလေတုံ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 နဲ့ညာချွန်းကိုမင်းဖေးပစိုင်ပါလောင်းနေတုတ်ကိုရဲရီလာရှာခင်ဗျအတက်ပြောက်ရလာမှတ်တာပြန်သွားတော့ကြားရရတို့လေခမဆင်းပြေလာခမဦးလေးကိုကျွန်တော်ကြက်လွှတ်လိုက်ပြီဟာမခမဦးလေးရတယ်မင်းတကူသားဆိုရာမျိုးလေးပိုင်တာကွာဟာကျွန်တော်အချုပ်ထဲကလောက်အောင်လုပ်ပေးရအောင်ကျေးဇူးပြန်ဆက်ကျော့ဒါမျိုးမှာတော့ပေါင်းစုပေးတာ present ခင်ဗျတို့အစ်စ်ကောခွဲရဟာဟဲ့ငါဦးလေးကတထေးကွာဝင်းအစ်စ်ပဲဝင်လာမင်းကလေငါတို့ကမတရားလားသူကိုသူတို့ဆင်တယ်ကျော်အားဆိုလဲပြရအောင်လောင်းနေတုတ်ကိုရဲရီလာရှာလို့ရှင်ပြောင်းလဲပါမင်းကလုံးလုံးချင်းချင်းနေနော်ဟုတ်ပြီလားအဲ့ကိစ္စကျန်တာငါတို့တောင်းပန်ထားလိုက်အဓိကအရေးကြီးတာကဖုန်းကြောင်ရခေါ်ဆောင်ရတယ်ဆိုတော့ငါဦးလေးကိုသိစေချင်ကျေးဇူးပါဟုတ်ပါပြီတော်ပြီချီကိုနော်ကိုရလေဘယ်လျှောက်သွားနေလဲမသိဘူးဒီချိန်ရှိနေပြီဆက်လို့လည်းမရအောင်ကိုင်းနဲ့ကိုကြီးဘယ်လျှောက်သွားနေရလဲနေုံလေးနာဘူးသွားထားတယ်ပြန်ရောက်ပြီလားရောက်ပြီအခုစိုးပါကောပေါ်မှာဟိုကိုကြီးကြက်ကြက်ထောက်ပူပြီးတော့ပါစက်ကလည်းငါဖြစ်စီငါဖြစ်စီလို့ပြောနေတယ်အဲ့တချက်လိုက်ကြည့်ပါဦးမင်းရလေမင်းကြလားမင်းရလားမင်းရလားကိုင်းနဲ့ကိုကြီးလာပါလားကိုယ်တကယ်ပူကြတော့ဟုတ်ကဲ့တကယ်ပူငါ့ဆာမလေးခေါ်ပြီဆာမလေးခေါ်ပြီငါတကယ်ပြောလို့ရပါဘော Hey, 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 hey
za u ne le lwe bian bi ai na taw thu su ne lwe bian bi ye dan nga de yaut the lwe bian bi lwe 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 bian bi ha